ဟိုကျွန်တော်တို့ကတော့တိတ်ရွေးချယ်ခွင့်မရှိဘူးဒီလည်းမရွေးချယ်တော့ပါဘူးဒီပါလာတဲ့ဇက်ကောင်ပေါ့နော်ကြည့်ပြီးတော့ဟိုကျွန်တော်လုံနိုင်မလားကျွန်တော်လုံလို့ရှိရင်ကျွန်တော်အသက်အရွယ်နဲ့ဖြစ်မလားဆိုပြီးစဉ်းစားပြီးတော့ပဲကျွန်တော်လုံဖြစ်တယ်ကလေးတွေကအခုနောက်ပိုင်းမှာကျွန်တော်တို့လုံခဲ့တဲ့အချိန်လုံးရတဲ့စာရင်သူတို့ကဟိုပူပြီးတော့ဟိုလေ့လာထားတဲ့သူတို့ရဲ့ပညာတွေကနည်းနည်းပုံများနေတယ်အားလုံးကစူးစမ်းမှုရှိကြတယ်စူးစမ်းမှုရှိကြပြီနောက်ပြီးကျွန်တော်တို့ရဲ့အမြင်တွေကျွန်တော်တို့ရဲ့အသိတွေသူတို့တွေကအသက်ငယ်ပြီမဲ့လည်းပူသိနေတယ်โอเคအားလုံးပဲမင်္ဂလာပါဗျာဒီနေ့ကတော့အောင်သီရိယထုတ်လုပ်တဲ့เนาะမဟာအပလီကေးရှင်းကနေပြမယ်ဒရိုက်တာမင်းမင်းဘုံပေါ့เนาะဘုံဘုံရဲ့ကားလေး dress compress shoe တက်ကိုဒါရောက်ချင်းဖြစ်ပါတယ်ဗျာကျွန်တော်လည်းဖိတ်ထားလို့ဟုတ်ကျွန်တော်အခုလောလောဆယ်ဘုံဘုံနဲ့ဒရိုက်တာမင်းမင်းဘုံနဲ့ရင်သွေးဆိုတဲ့ဇလန်းသွေးလေးကျွန်တော်ရိုက်နေပါတယ်ဒီအောင်သီရိထုတ်လုပ်ရေးရပဲကိုကျော်တို့ကိုအောင်ကိုတို့ထုတ်လုပ်တဲ့เออย้ายนี่ป่ะมหาเว้ยป่ะဟုတ်ကျွန်တော်ไอ้ကားထဲမှာလက်ရှိပေါ့เนาะဒီအသက်အရွယ်ဟာအိမ်တော်တစ်ခုကိုဟိုချစ်ချစ်ခင်ခင်ဖြစ်စေခြင်းเนี่ยဇက်ကောင်ပေါ့เนาะအဲ့ညာနဲ့ကျွန်တော်ရုပ်ဆောင်နေရပါအခုဒါဆိုရင်ဟောเนาะကျွန်တော်တို့ရှေ့မှာခုနလည်းပြောသွားပါတယ်ဒီมหา application นี่ပြသွားတယ်အောင်တီရီယာပဲထုတ်လုပ်တဲ့တမီးစုပေါ့เนาะတမီးစုဆိုလို့ရှိရင်လည်းပြည့်သက်တည်းရန်ကိုတော့ကြပြီးတော့အောင်မြင်တဲ့ဇလန်းတွေတစ်ခုဖြစ်တယ်လို့နောက်တစ်ခါအိမ်တော်ပေါ့နော်အိမ်တော်ဆိုတဲ့ဇလန်းလေးတရားညီကြီးရှုနေတဲ့ interview နေတဲ့ညီလေးတို့လည်းအကုန်လုံးညီမတွေလည်းအကုန်လုံးတီးပြီးသားဖြစ်မှာပါအဲ့ဇလန်းဆိုလဲပြည်သက်တွေကိုတကယ်ကိုတကယ်နဲ့အားပေးပြီးတော့ဟိုဘာဖြစ်မလဲဘာဖြစ်မလဲဆိုသိချင်းပြီးတော့နော်အဲ့လိုမျိုးအောင်မြင်တဲ့ဇလန်းတွေဖြစ်ခဲ့တယ်တကယ်ဆိုတာလည်းဒါဒီဟိုဘုံဘုံပေါ့နော် driver ရဲ့ဒီရိုက်ကူးတင်ဆက်မှုရောပါဝင်တဲ့တုတ်ဆောင်တွေရဲ့ကျိုးစားအထုတ်ထားတာတွေရောအကုန်လုံးကကြီးစုတဲ့ပြည့်သက်နေတဲ့ဒီဇက်ကောင်နေနဲ့တစ်ထပ်သေးကျသွားတဲ့အတွက်ဒါရန်ကူအောင်မြင်သွားတယ်ပြည့်သက်တွေလည်းနှိမ့်ချသွားတာတွေ့ရတယ်ဒါမျိုးဇလန်းကောင်းတွေလည်းအများကြီးနောက်ပိုင်းမှာလာဖို့ရှိတယ်ဆိုတာလည်းသိရပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒီလိုမျိုးပြည့်သက်တွေအတိအမှတ်ပြုပြီးတော့အားပေးတယ် application ကနေကြည့်တာကြားသိရတာကျွန်တော်တို့အတွက်ကိုတကယ်ကိုဝန်တာစရာပါဘာဖြစ်လို့လဲဆိုတော့ဟိုအနုပညာသမားတွေအတွက်ဒါတခြား platform တစ်ခုပေါ်တော့ရုပ်ရှင်ဗီဒီယိုရဇလန်းတွေနောက်တစ်ခါ application ဆိုတော့ဟိုလောက်ရမဲ့ဟိုနေရာတွေဟိုတင်ပြလို့ရမဲ့နေရာတွေများလာတဲ့အတွက်အများကြီးကောင်းပါတယ်။သူကအဓိကတော့ပေါ့နော်ဒီပြိသက်တွေဒီစိုက်တဲ့ဇလန်းပေါ့နော်ပြိသက်တွေနဲ့တတရဲကြဖို့လိုတယ်။ရုပ်ရှင်ဆိုလည်းရုပ်ရှင်လျှောက်ပေါ့နော်ရုပ်ရှင်ကတော့ကျွန်တော်တို့ဒါဟိုကိုဗစ်နဲ့ကျွန်တော်တို့ရုပ်ရှင်တွေပြသခွင့်မရဘူးဆိုတော့လေအဲ့မှာအခုချိန်မှာပြန်ပြလာတဲ့အချိန်မှာဟိုပြန်တင်တဲ့အချိန်မှာတော့နည်းနည်းလေးတော့ဟိုရက်ထားတာကြာပြီပြန်တင်တဲ့အချိန်တော့တဖြည်းဖြည်းချင်းတော့ဟိုအချိန်ယူရတော့ဗောလေအခုချိန်ကတော့ပြန်ပြီးတော့ဒီအချိန်မှာတချို့ပတ်စံရမ်းရသွားတဲ့ရုပ်ရှင်ကားတွေအများကြီးရှိပါတယ်ဒီလေးတို့လည်းကြားမှာပါဘာပဲဖြစ်ဖြစ်တဖြည်းဖြည်းပေါ့အဓိကတော့တုံးဆောင်နေရောဒီထုတ်လုပ်တဲ့သူရောဘာဘာပြည့်သက်တွေကြိုက်ဖို့အတွက်တော့ entertainment တစ်ခုလည်းဖြစ်အောင်တင်ဆက်နိုင်ပြီးတော့ဇလန်းကောင်းကောင်းနဲ့ဆိုလို့ရှင်တော့ပြည့်သက်တွေလက်ခံပြီးတော့အားပေးလာကြမှာပါအော်သူကတော့ဟိုဇလန်းတွေကတော့ကျွန်တော်တို့ဟိုအချိန်ပူပေးရတာပေါ့နော်အဓိကချက်ကအချိန်ပူပေးရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဟိုစာခဏခဏပြန်ဖတ်ရတယ်ဟိုကျွန်တော်အပိုင်း20ရိုက်မယ်အပိုင်း30ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအစီအစဉ်တိုင်းရိုက်တာမဟုတ်တဲ့အတွက်လေ location ရှိတယ်ဟိုရိုက်ဟိုအင်ဒိုအောက်ဒိုမှာမိုးရွာသွားတာတွေဒီ lighting ဝင်သွားတာတွေရှိတော့ကျွန်တော်ကြော်ကြော်ပြီးရဲရတာတွေရှိတော့ကျွန်တော်တို့ကအဲ့ဒါတွေကိုတော့ဟိုဒဇက်လုံးတစ်ခုလုံးကိုမပါတဲ့အခန်းဖြစ်ပေမဲ့လည်းဟိုခြုံငုံမိဖို့လိုတာပေါ့နော်ခြုံငုံမိဖို့လိုတယ်နောက်တစ်ခါဒီအခန်းဆက်ဥစ္စာတွေဘာတွေကိုတေးချာချာပြင်ဆင်ထားရတယ်ဒီဟိုပါပေါ့မရိုက်ခင်တည်းကလည်းဇလန်းတစ်ခုလိုခြုံငုံမိသလိုရိုက်တင်တဲ့အချိန်မှာလည်းကျွန်တော်တို့ပြန်ပြီးတော့စာချက်ပြီးတော့နှွှေးရတာပေါ့နှွှေးရမှာဒါမှဒီဇက်အပေါ်မှာလည်းအဲ့ဇက်ကောင်ဖြစ်ရမယ်နောက်တစ်ခါဒီပြည့်သက်တွေကြီးတယ်ဆိုတာအကြာကြီးကြီးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကဒီအကြိုက်ကြီးရတဲ့အချိန်ပေးပြီးတခုကြည့်ရအောင်ကျွန်တော်တို့ဘက်ကလည်းချုပ်တင်ပြင်ဆင်မှုနဲ့အထောက်အမှုတွေအများကြီးလုပ်ရအောင်ဇလန်းတွေကကြတော့အခုချိန်မှာကျွန်တော်တို့စီမှာဒါဇလန်းတွေတော့ဟိုဒီချိန်ဒီအသက်အရွယ်နဲ့ပဲပြောမယ်နော်ဟိုကျွန်တော်တို့ကတော့တိတ်ရွေးချယ်ခွင့်မရှိဘူးဒီလည်းမရွေးချယ်တော့ပါဘူးဒီပါလာတဲ့ဇက်ကောင်ပေါ့နော်ကြည့်ပြီးတော့ဟိုကျွန်တော်လုံနိုင်မလားကျွန်တော်လုံလို့ရှိရင်ကျွန်တော်အသက်အရွယ်နဲ့ဖြစ်မလားဆိုပြီးစဉ်းစားပြီးတော့ပဲကျွန်တော်လုံဖြစ်တယ်ဟိုဒီလိုမျိုးတကူတကအနေနဲ့ဒီလိုမျိုးဇက်ကောင်ကြီးကို
လာမရိုက်မယ်ရွေးချယ်မယ်ဆိုလို့ရှိရင်လည်းကိုကလည်းဒါပဲလုံချင်တာလေဒီဟာပဲဝါသနာပါတော့ကျတော့ရောက်လာတဲ့ဒီဇလန်းတွဲထဲမှာပါတဲ့ဇက်ကောင်ဖြစ်အောင်ရအောင်ကျွန်တော်ရိုက်ပြီးတော့ကြိုးစားပါတယ်ခင်ဗျကာရက်တာတွေကတော့တော်တော်စုံစုံလင်းလင်းရိုက်ခဲ့ဘူးပါတယ်ရိုက်ခဲ့ဘူးတယ်ဆိုရင်လည်းလေကျွန်တော်တို့ဒီအသက်အရွယ်ဒီတစ်ခုရောက်လာတဲ့အချိန်မှာရောဒီငယ်ငယ်စဉ်ရောပေါ့နော်ဟိုကိုရာဖြတ်တန်းလာတဲ့ဥစ္စာတော့အသက်အရွယ်ကြီးသွားမယ်တော့တစ်ချိန်ရောက်လို့ရှိရင်ကိုသာအသက်ကြီးပြီးတော့မရိုက်တဲ့အချိန်ဖြစ်သွားပြီမယ်လေဒီဇက်ကောင်တွေကအများအားရှိနေပါပဲနော်ပြောချင်တာကတော့ဒီကျွန်တော်တို့ဒီအနုပညာပေါ့နော်ဒီကျွန်တော်တို့ရုပ်ရှင်ရိုက်တဲ့ဗီဒီယိုရိုက်တဲ့ဇလန်တွေရိုက်တယ်ဆိုတော့ဒီဇက်ကောင်တွေကအများအားတင့်နေမှာပဲဘရောမှာလည်းကုံဆုံးသွားမှာမဟုတ်ဘူးပေါ့နော်အဲ့လိုလေလို့တော့မရှိပါဘူးအဲဒီအခုပေါ့နော်ကျွန်တော်တို့ဒီဇလန်တွေရိုက်ဖြစ်တယ်ကျွန်တော် MRT 4နဲ့ကျွန်တော်ရိုက်ဖြစ်တယ်အခုဆိုလို့ရှိရင်ကျွန်တော်အခုရင်သွေးဆိုတဲ့ writer name မျိုးနဲ့ဒီအောင်တီတီကထုတ်လုပ်ပြီးမဟာအပြမဲ့ဇလန်တွေရိုက်နေတယ်တခုကကြတော့ဒီကလေးတွေကခုနောက်ပိုင်းမှာကျွန်တော်တို့လုတ်ခဲ့တဲ့အချိန်လုံးရတဲ့စာရင်သူတို့ကဟိုပို့ပြီးတော့ဟိုလေ့လာထားတဲ့သူတို့ရဲ့ပညာတွေကနည်းနည်းပုံပြားနေတယ်ပို့လဲတိနေတယ်ပေါ့နော်တော်တော်တော်ပြီးတော့ဝါသနာပါလာတော့ဒီဟာကိုရွေးချယ်ပြီးတော့ရိုက်တော့မယ်ဆိုတော့အကုန်လုံးကဝါသနာပါလို့ဒီအလုပ်ကိုသူရွေးချယ်ထားပြီးသားပဲအားလုံးကစူးစမ်းမှုရှိကြတယ်စူးစမ်းမှုရှိကြပြီးမှနောက်ကျွန်တော်တို့ရဲ့အမြင်တွေကျွန်တော်တို့ရဲ့အသိတွေသူတို့တွေကအဲ့တငယ်ပြီမဲ့လေပူတိနေတယ်ဘယ်လိုလိုလုံးလိုက်ဆိုကောင်းမယ်တခါပါကြတော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့မသိတဲ့ဟာတွေကျွန်တော်တို့နားမလဲတဲ့ဟာတွေသူတို့စီကပြန်ပြီးတော့ပညာယူလိုက်တာတော့ကျွန်တော်တို့ရှိတယ်ကျွန်တော်တို့ကြတော့ဒီရိုက်ထားတဲ့နှစ်ကာလ experience အတွေ့အကြုံကတော့များတယ်ဒါပေမဲ့လေအတတ်ပညာပိုင်းမှာဒီမိပညာရိုင်းမှာကြတော့သူတို့လေးတွေကပူပြီးတော့ခုလည်းတားတယ်ဆိုတော့ထွေးထူးတကူးတကတင်ပေးရတာပြောပေးရတာတွေကကျွန်တော်တို့မရှိဘူး writer ကလည်းလိုအပ်တာတွေပြောပေးတယ်ကျွန်တော်တို့လည်းလှုပ်တဲ့အခါကျရင်လေညှိနှိုင်းပြီးတော့လှုပ်တယ်ဒါ ਈ တမီးဘလိုလေးလုံးပဲပါညာအဲ့လိုပြောအလုံးကအဆင်ပြေတယ်အဓိကတော့ကလေးတွေကတော်တယ်စူးစမ်းကြတယ်ဒါကြောင့်လဲအခုလိုနေရာတနေရာရပြီးတော့ပြည်သက်တွေရဲ့အတိအမှတ်ပြုခြင်းခံရလာလို့တော့ကျွန်တော်မြင်ပါတယ်ဟိုဒါတော့ကျွန်တော်တို့ခစ်ကာလဆိုတာရှိတယ်လေခစ်အနေထားပေါ့အဲဥရောခစ်တုံးကတင်ချပြီးတဲ့ပုံစံနဲ့ဒီဘက်ခစ်တင်ချပြီးတဲ့ပုံစံနဲ့ခစ်ကာလရည်စည်းကြောင်းဆိုတာအမြဲတမ်း trend ကပြောင်းနေတာပဲလေအဲ့ဒီပုံမှာပဲကြည့်ပြီးတော့တင်ကြပြီးကိုလိုအရင်ခက်တော့ရိုက်ခဲ့တဲ့ပုံစံရိုက်ခဲ့တဲ့ပုံစံအနေနဲ့အခုပဲခက်ဆိုတဲ့ဟာမတူတော့ဘူး क्वे ပြောတော့ပြီအတိအကတော့ရုပ်ရှင်အနေနဲ့ပဲပြောမယ်ဆိုဖလင်နဲ့ရိုက်ခဲ့ရတယ်ဖလင်ရှားတဲ့အတွက်အရန်ကဟိုတတိထားရတယ်အမှားမခံဘူးဒါလည်း excited တွေဖြစ်တယ်ခုဒီဘက်ခက်တွေပြောင်းလဲလာတဲ့အခါကျတော့ဒီကိုတို့ကဖလင်မလူတော့ဘူးတော့ hard disk တွေနဲ့ကိုလိုရိုက်ကြလာဆိုတော့အကုန်လုံးကဟိုခဏခဏပြန်လှုပ်လို့လည်းရတယ်ခဏခဏပြန်လှုပ်ခြင်းအားဖြင့်လည်းကိုအတွက်ကောင်းတဲ့ result ကထွက်လာတာပေါ့တခုနဲ့တခုဆိုတော့အဲ့တော့သူ့ခေသူ့အခါနဲ့သူ့အချိန်နဲ့လို့ပဲပြောပြရတယ်ဟုတ်ကဲ့ကျွန်တော်တခုပြောချင်တာကတော့ဒီရှေ့မှာသူတမီးဆိုးအိမ်တောင်အောင်မြင်သွားတယ်စိုက်တယ်သူစူးစားတယ်သူ့ဘက်ကပြင်ဆင်ထားတာလေအများကြီးရှိလို့အခုခေကပြိတ္တတရားလဲရှိတဲ့ပြိတ္တအားလုံးကလည်းအရင်ချင်းမရှိဘဲနဲ့မတော်ဘဲနဲ့တော့လုံးဝသဘောမချအောင်လေကျွန်တော်လည်းဖြစ်ဖြစ်ကိုလိုပဲဖြစ်ဖြစ်ဒါဒီဟာကိုကြည့်လိုက်တာနဲ့ဒီဟာတကွဘလောက်ဒီပုံဖော်ထားတယ်ဘလောက်ဒီအားစိုက်ထားတယ်ဆိုတာကျွန်တော်တို့သိပြီးသားတော့ဇလန်းဖွဲ့စည်းဖို့နောက်တစ်ခါ तू ကသူ့ကိုကျွန်တော်ကြည့်လိုက်တယ် तू ဇက်ကာထဲမှာပါတဲ့အကုံလုံးပေါ့နော်ကာရက်တာအကုံလုံးကိုတခုတခုစီပါဒီလုတ်ပိုင်ခွင့်လုတ်ခွင့်လေးတွေအကုံလုံးထည့်ထည့်ထားတယ်ထည့်ထည့်ထားတယ်နောက်ပြီး तू ရိုက်ခုတင်ဆက်ထားတဲ့တစင်းနဲ့တစင်းအကူအပြောင်းပေါ့နော်အဲ့လားလေးတွေကဒီကပြောချင်တာကတော့သူဒီအရေးချင်းရှိတယ်စူးစမ်းတယ်တေးဥဆောင်တွေအကုန်လုံးလည်းသူကအကုန်လုံးပြောပေးနိုင်တယ်ကျွန်တော်အခုသူနဲ့ရိုက်နေတယ်ကျွန်တော်အစ်တတယောက်လို့ကျွန်တော်ပြန်ဖြစ်တယ်ကျွန်တော်သူရိုက်တဲ့ဟာတင်သူတင်ပေးတဲ့အတွက်ကျွန်တော်တခြားဟာတွေနဲ့မတူတော့ဘဲနဲ့အပြောင်းအလဲတစ်ခုဖြစ်သွားတယ်သူ့ဇက်ကောင်ကိုကျွန်တော်ဖြစ်အောင်ကျွန်တော်ပြန်စူးစမ်းနေရတယ်ကျွန်တော်တင်ပြီးတော့ကျွန်တော်ပြန်ပြောနေရကျွန်တော်အခုဟိုအခုပြရတဲ့ trailer လေးချိန်ခဲ့ရတာကျွန်တော်တော့မနေ့ပြန်ကြရင်တော့စောင့်ကြည့်မယ်ဆိုတဲ့အနေထားတော့ဖြစ်သွားတယ်အဲ့တော့တခါနဲ့တခါတင်ဆက်ထားတဲ့ဟာလေးနောက်ပြီးတော့ဒီဇက်ကောင်တွေပေါ့နော်ကလေးတွေရောဟိုချောရဲတာချောချောတို့ပေါ့အကုန်လုံးပါဒါတကယ်ကိုအကယ်ဒမီလည်းရထားတယ်နောက်တခါကလေးတွေကလည်းဟိုအကယ်ဒမီရတဲ့ဒီချောချောတွေလည်းရိုက်ပြီးမဲ့လေတယောက်မှဟိုရော့တာမရှိဘူးတကယ်ကိုအပြည့်အကုန်လုံးလှုပ်ထားကြတော့ကြည့်ရတဲ့ပြိတ္တကကိုတန်နေပေါ့နော်ကြည့်ရတော့ဒီဇက်ကားတစ်ခုအချိန်ပြီးပြီးကြည့်ရမှာတန်တယ်အဲ့တော့ကျွန်တော်လည်းဒီလောင်ဇက်ကားလေးအောင်မြင်မယ်ဆိုတာလည်းကျွန်တော်ယုံကြည်တယ်ဒီတဲ့မှာရှေ့မှာပြခဲ့တဲ့နှစ်ကားတဲ့အောင်မြင်မှုရပြီးတော့အများကြီးအကြီးအကျယ်ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့